30 days to live. Week 1, day 3. ပထမပတ်3ရက်မြောက်ဖြစ်ပါတယ်။ဒီနေ့စင်ကျင်ကြပွင့်ရတဲ့ဂျမ်းပိုက်ကတော့သုတ်တန်ဂျမ်းအခန်းကြီး29ပိုက်ငယ်1ဖြစ်ပါတယ်။နက်ဖြန်နေ့ကိုအမိပြု၍မဝါကြွားနှင့်တရက်အတွင်းတွင်အဘယ်သို့ဖြစ်လိမ့်မည်ကိုမသိနိုင်။အဲ့တော့ဒီနေ့မှာကျွန်တော်တို့အတူတူကစင်ကျင်ဖို့ကပါလဲဆိုတော့ဒီနေ့ဆုံးဖြတ်ပါကိုယ့်ရဲ့တနေ့တနေ့ကိုပထမနေ့အဖြစ်ပြောင်းလဲဖို့ဖြစ်ပါတယ်တနေ့နေ့ရဲ့ထောင်ချောက်မှာလည်းပဲလူအတော်များများကမိကြတယ်ကျွန်တော်ကျမချမ်းသာတဲ့တနေ့နေ့ကြာရင်အဲ့လိုလုပ်မယ်ဟိုလိုလုပ်မယ်အလုပ်ရပြီလက်ခအများကြီးရလာတဲ့ခါကျမိမတွေကိုဘာလုပ်ပေးမယ်ညာလုပ်ပေးမယ်ဆိုပြီးတော့မှတနေ့နေ့အဲ့လိုဖြစ်လာရင်အဲ့လိုလုပ်မယ်ဆိုတဲ့ထောင်ချောက်ကလည်းကြောက်စရာတကယ်ကောင်းပါတယ်လူတိုင်းအဲ့ဒီထောင်ချောက်မှာလည်းမိနေတတ်ကြပါတယ်။ဒါပေမဲ့ကျွန်တော်ကျမတို့သတိမထားမိတာကဘာလဲဆိုတော့လူအသက်ဆိုတာအခုအငွေဖြစ်ပါတယ်။ကိုယ့်ရဲ့ချစ်ရတဲ့သူတွေကအချိန်မရွေးပျောက်ွယ်သွားနိုင်တယ်။ကိုယ်တိုင်ကလည်းပဲအချိန်မရွေးပျောက်ွယ်သွားနိုင်တယ်ဆိုတာကိုအမြဲတမ်းသတိမူပြီးအသက်ရှင်ဖို့ဖြစ်ပါတယ်။ဒါကြောင့်နောင်တနဲ့အသက်မရှင်ရဖို့ဒီနေ့ပဲကျွန်တော်ကျမတို့ရဲ့တနေ့နေ့ကိုပထမနေ့အဖြစ်ပြောင်းလဲလိုက်ဖို့ဖြစ်ပါတယ်။တနေ့နေ့ဖုန်းဆက်မယ်တနေ့နေ့ငါတောင်းပန်မယ်တနေ့နေ့စလုပ်မယ်ဆိုတဲ့အရာဒီကိုတနေ့နေ့ဆိုတဲ့အရာကိုဖျောက်လိုက်ပြီးတော့မှဒီနေ့ပဲဖုံးဆက်လိုက်ပါတနေ့နေ့လက်ကျင်ခံလုပ်မယ်ဆိုတဲ့အရာကိုဒီနေ့ပဲစပြီးလုပ်နိုင်သလောက်လေးနဲ့စတင်လှုပ်ဆောင်လိုက်ပါတနေ့နေ့မိဘကိုကျေးဇူးဆက်မယ်ဆိုတဲ့စကားလုံးကနေပြီးတော့မှဒီနေ့ပဲလုပ်နိုင်သလောက်လေးမိဘကိုစတင်ပြီးတော့မှလုပ်ပေးတဲ့လူစဖြစ်ကြည့်လိုက်ပါအရာအားလုံးအစဉ်အသင့်ဖြစ်မှာပဲလုပ်မယ်ဆိုရင်တကယ်ကိုကျွန်တော်တို့ကနောင်တအကြီးကြီးရတဲ့သူတွေဖြစ်သွားနိုင်ပါတယ်။ဘုရားရှင်ကသင်နဲ့ကျွန်ုပ်ကိုနောင်တနဲ့အသက်မရှင်စေချင်ပါဘူး။ဂျေနတ်ပျော်ရွှင်ရတဲ့ဘဝကိုပိုင်ဆိုင်စေချင်တဲ့ဘုရားသခင်ဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့ဆုံးဖြတ်ပါကျွန်တော်ကျမတို့ရဲ့ဒီနေ့နေ့ကိုပထမနေ့အဖြစ်နဲ့စတင်ပြောင်းလဲရအောင်။မိတ်ဆွေဒီနေ့ဘာလုပ်ဖို့စောင့်နေလဲ။ဘာလို့ဖို့တနေ့နေ့တနေ့နေ့ဆိုပြီးတော့မှရွှေ့နေလဲဆိုတော့ကိုစင်ကျင်ပြီးတော့မှဒီနေ့ဟာအဲ့ဒီတနေ့နေ့တနေ့နေ့လို့လုံနေရတဲ့နေ့မဟုတ်တော့ဘဲနဲ့ပထမလှုပ်ဆောင်ရတဲ့နေ့ဖြစ်စေပါလို့ခွန်အားပေးချင်ပါတယ်ဖျားရှင်ကောင်းကြီးပေးပါစေ